ကိုမင်းစဉ်ဖြစ်ပါတယ်ကိုမင်းစဉ်ဟာ88ရေတော်ဘုံမှာအားကောက်တာလို့ခေါ်ခဲ့ကြတယ်အခြေခံပညာကျောင်းသားများတမက်ကရဲ့ကျောင်းသားကောင်းဆောင်သူဖြစ်ပါတယ်အသက်16နှစ်အရွယ်ကလေးကစတင်ပြီးမြန်မာဒီမိုကရေစီရေလှုပ်ရှားမှုများမှာတက်ကြွစွာဆောင်ရွက်ခဲ့ပြီးဒီပါသူဒိန်းဆောင်လာခဲ့စဉ်တွေကဒိန်းစာစရာတူဖြစ်အောင်မြင်စွာရပ်တည်နိုင်ခဲ့ဖြစ်ပါတယ်ကိုမင်းစဉ်ကြွပါခင်ဗျာ ကျွန်တော်ကတော့ကျွန်တော်ဒီပါဆာပလာဥကြုံနေအဲနောက်ဥကြုံနေရဲ့ခြံထဲမှာကျွန်တော်တို့ဒီဩစတြေးလျကနိုင်ငံကတာမတ်ထင်ပါတယ်ဘယ်လိုနဲ့ကျွန်တော်ကြောင်းသားကောင်းဆောင်တွေတွေ့ရတယ်တွေ့ရတော့တန်မက်ကဗာမီးလဲဆိုတော့ကျွန်တော်ကဗာစဲရဲကြောင်းသားကျွန်တော်စဲရဲကြောင်းသားအယူစိမ့်နဲ့ခလေးပါပြီမမေကျွန်တော်ကတော့လဝဲစာပေးတော့ဖတ် အော်မြန်တဲ့ပေါ်ကအလုပ်ပရိလောင်းမှာရုပ်ဝါဒါလိုဘာလိုလဲလို့ရေတောက်ပြီးတုံးတို့ဖတ်ပြီးတော့တော်တော်လေးကိုယုံကြည်တုံးတို့ဖတ်ပြီးတော့တော်တော်လေးကိုရှင်းတော့ကိုယုံနာဆိုရှယ်လစ်ဇမ်နုကွန်မြူနစ်ဇမ်ဆိုတာခံနေပြီဘာလို့ဆိုတော့မဆာလာကိုဖြုတ်ထားတယ်မကြတယ်ဆိုတော့ကျွန်တော်ကကိုယ်ကောင်းဆောင်လှမ်းကြည့်ရအောင်နော်ကျွန်တော်ကေကျူးလို့ခေါ်တဲ့ကိုယ်ကြီးကပြောလဲဆိုတော့ဆိုရှယ
ကိုယ်လည်းလည်းကျွန်တော်မင်းအောင်ပါရင်လည်း social democracy ကိုပြောနေတယ်။အဲ့တော့သူကထပ်ပြောသေးတယ်ကျွန်တော်မှတ်ထားတယ် bicameral legislature ဆို bicameral ဆိုတာလည်းခက်တော့ကျွန်တော်စတဲ့ကောင်းတာအဲ့လိုနားမလဲ။အင်းရောက်တော့ dictionary ရဲ့ပြင်ကြည့်ရအဖြစ်ဦးပြရတယ် bicameral ဆိုတာပါလဲပေါ့။တော်နည်းရဲ့ဒါအဲ့လိုလေးစားကြရတဲ့ပုဂ္ဂိုလ်ပါကျွန်တော်တို့ဒီခုနကပေါ်ကိုမင်းကိုနိုင်ပြောသလိုပဲနှစ်ပေါင်းများစွာထောင်နေတယ်ထည့်ပြီးတော့ပိတ်တောင်ခံထားတယ်ပြန်လွှဲရင်ကျွန်တော်တို့ရဲ့စကားပြောရင်ဒီလူတွေရဲ့အုံနောက်တွေကထပ်နေလို့မယ်ဒီလူတွေရဲ့အုံနောက်တွေကတွန့်နေလို့မယ်ဗိတ္တာရှင်တွေပြည့်နေလို့မယ်အဲ့တော့ကျွန်တော်အမြဲတမ်းအမှန်တကယ်လေးစားကြရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်သူတို့ဘေးဆက်ပေးတာလည်းဟာဟိုအမှန်တမ်းကုန်ယူပါတယ်ပြဒီနေ့မှာကျွန်တော်အရွယ်ရောက်လာတော့လည်းဟိုအဲ့တော့အမြင်မတက်ဆန်တာရှိတော့ဗျမင်းမလေးဆန်တဲ့ငင်းရအောင်ဒါကိုကြီးနဲ့ကျွန်တော်ဆိုရင်အတချို့ကိစ္စတွေမှာကျွန်တော်ငင်းတာတော့ရှိပါကျွန်တော်အကလေးရောဒါပေမဲ့ဘာတော့မှအဲ့အောင်မင်းစင်မစက်ပြီလို့ပြောငင်းတာအခုဒီကျွန်တော်ငင်းလို့မှမချခိုင်ကိစ္စတို့ဟလာဘုံမိုင်းမှာအခုဖြစ်နေတဲ့မွတ်စလင်ပြဿနာတွေကျွန်တော်လည်းတကယ်အမြင်မတူတာရှိပါတယ်ငင်းရခုံရတာလေဒါပေမဲ့ကျွန်တော်ငင်းခုံရင်းနဲ့ကျွန်တော်သတိထားမိတဲ့၃ခုရှိတယ်အဲ့၃ခုကအချင်းချုပ်ပြီးပြောချက်တစ်ခုကပါလဲဆိုတော့ငင်းခုံရင်းနဲ့နားလည်လာတာကိုကြီးဟာဒီ principle လို့ခေါ်တဲ့ယက်တီကျဲယုံကြည်ချက်ပုံမှာအင်္ဂိမမရက်တဲ့ပုံကိုဆိုတော့ကျွန်တော်ငင်းနဲ့နားလေပါသူရက်တည်ချက်သူယုံကြည်ချက်ကိုသူစောက်ခံတက်တယ်အဲ့ ground ပေါ်မှာသူငင်းတယ်အဲ့ဒါ ground ရေးပါလို့ထင်ပါတယ်ဒါပေမဲ့ကျွန်တော်လည်းကျွန်တော်ယုံတာကျွန်တော်ပြောတာကျွန်တော်ယုံတာကျွန်တော်ရေးတာကျွန်တော်ပညာရှင်တယောက်အနေနဲ့ဟောကျွန်တော်ဒီ business တယောက်အနေနဲ့ကျွန်တော်ယုံတာကျွန်တော်ရေးတာဒါပေမဲ့ကျွန်တော်မှာဘာမရှိဘူးလေဆိုတော့ accountability လို့ခေါ်တယ်တာဝန်ခံမှုမရှိဘူးကျွန်တော်ကလာဘယ်သူကမှကိုစားပြီလို့ကျွန်တော်ရေးချင်တာကျွန်တော်ရေးတာကျွန်တော်ရေးတဲ့ဟာတစ်ခုခုကဒါကျွန်တော်ကဟိုဘယ်လူလူဘယ်အကျိုးစီးပွားဆိုပြီးတော့ကျွန်တော်ခေါင်းထဲမှာထည့်စီမှာဟုတ်ကိုကိုကြီးတို့ကြတော့ကွာသွားတယ် principle လို့ခေါ်တဲ့ယုံကြည်ချက်တင်မဟုတ်တော့ဘူး accountability လို့ခေါ်တယ်
ngaluru utama kanira ngaluri u ku sa pyu nira ama pituri u ku sa pyu nira ama tai na le u ku sa pyu nira nima pi ga tai nga lu myo didi u ku sa pyu nira so le ari di accountability ne representation of ari ha wo lu an nyin na le tinaw di ma tinaw pinya shin tinaw ngan ne twei pu le tinaw lo pyo jana pyo lo ya tinaw lo la u pyo ra ma wa le ka lo chi ah tinaw tong pi tinaw professor shin ma ကျွန်တော်သတင်းစာဆရာဖြစ်မှာကျွန်တော်အက်ဒီတာလက်ခံကျွန်တော်စာရေးလို့ရတာဒါပေမဲ့သူတို့ကြတော့မာဝိုင်းမတန်တာဝန်ကြီးအောင်ဒါကျွန်တော်တို့ကတခါဆိုင်အက်ဒီတာချိုးအက်ဆာဆိုင်ဆိုပြပညာကစားလို့ပြွေမယ်သူတို့ကြတော့တာဝန်ကြီးအောင်ဒါကျွန်တော်ဘာမြင်လာလဲဆိုတော့ယက်တီချက်ကတည့်အရေးကြီးရဲ့နောက်ထပ်ပိုအရေးကြီးတာဘာလဲလူလူကိုမှတာဝန်ခံရတယ်ဟုတ်လားလူလူကိုကိုးစားပြီးကိုစူးစမ်းနေရတယ်အဲ
ကျန်တဲ့ထွားအောင်လည်းလုပ်ရတယ်ဖြစ်နိုင်ခြင်းရှိတဲ့ရက်လက်ကိုဖောင်းတို့ကကြိုးစားနေရတယ်ဟုတ်လားကျွန်တော်တို့ကကိုယုံနာကြီးတဲ့ကိုဆွပြောလူကြီးစင်းရင်းနေဒုက္ခနေလူကြီးကဒီဘဝမထွက်ဘူးဆိုပြီးလို့လုပ်မလဲအဲ့ဒါနဲ့ပေါင်းလိုက်တာဖြစ်တတ်ပါတယ်ကိုယုံနာကိုမနာကိုပြောရင်ပြောရင်နေလူကြီးဒုက္ခရောက်နေတာဘယ်လိုကယ်လဲဆိုတဲ့ပြဿနာဟုတ်ကိုကိုကြီးတို့ကျွန်တော် ငင်းခုံရင်းနဲ့ချင်းချင်းနဲ့လာဘီဝါရာပွိုင်းနဲ့နားလဲလာပါတယ်ဆိုတော့ဒီဘုကိုဟာဒီမူဝါဒရဲ့တည်ချက်ပရင်စပယ်လို့ခေါ်တဲ့တည်ချက်လူတရားချက်ကတော့အကောင့်တေဘယ်လိုဒီလိုခေါ်တယ်လူလူကိုကိုစားပြုနေရတယ်အတတရားချက်ကတော့အားလုံးအတွက်အကျိုးရှိမယ်လာပြီးစပယ်လို့အကောင့်ကိုသူရှာပွိုင်းနေရတယ်အဲ့တုံးကူကသူကချင်းမွှန်းချာမြောင်းလုပ်နေရတာပါလားငါတို့လိုမျိုးပြောချင်တာပြောပြီးရောဟဲ့ဆိုတော့မဟုတ်
ကျွန်တော်တို့ဘက်ကြီးကပျောက်လုံးကိုဘကိုတကားပိတ်ထားတဲ့ကာလနဲ့ဘုံများစွာကျွန်တော်ကိုပြည်တွင်မှာကိုအစိုးရကကိုပြည်သူညပန်းနေဆက်လို့ဆိုပြီးတော့အပြင်ကပိတ်ထားတာကလည်းနေဘုံများစွာကျွန်တော်ကိုပါကိုပိတ်လိုက်သူများပိတ်လိုက်တောက်ချောက်ပိတ်ထားရကနေပြီးတော့အပြင်ထွက်ခွင့်ရတော့ကျွန်တော်တို့ဒီမှာဟိုရိုးစကားတစ်ခုသွားတရီးကဒီကံတောင်းပေါက် ဒီကံတောင်းနဲ့ပေါက်ထားပြီးတော့ရုပ်ရည်ဖွင့်လိုက်တော့အရှိအနောက်တောင်ရောက်မသိအကြီးကြောင်ကြီးပေါ့ဟိုကြီးဒီကြီးနဲ့အဲ့ဒါလုံးနဲ့ဒီရောက်တယ်ဒီရောက်လာတော့ San Francisco Bay ဒီမတိုင်ခင်မှာတော့လေအမေရိကန်မြို့တွေလွှာစင်လျှောက်ခံကောင်းထောင်းမှာဆိုတော့ဘုဒ္ဓလောကလည်းကျွန်တော်တို့ဘရော့ဘတ်နိုင်ငံတွေရောက်တယ်အဲ့တော့ဘာသွားတွေ့လဲဆိုတော့ နိုင်ငံသားတို့အားလို့ဘခံစားရအောင်အထူးသဖြင့်ဒီခရီးစဉ်ပါ။ဒါကြောင့်လဲဆိုတော့ရောက်တဲ့မြို့တွေမှာလဲဟိုအစီအစဉ်တွေကဒီမှာ ခါတလေအပြေရောက်တော့သူတို့အစားစာလေးပါလိမ္မာစကြည့်ပါလားမဟုတ်ဘူးမုံဝင်းကအဲ့တော့ဟာရှာရှာကိုကိုကြီးကမန္တလေးလောက်ပါမုံဝင်းကအဲ့တော့ဘူးလေမနေ့ကမုံဝင်းကတောင်းကြတော့ရန်ကောက်ဆွဲအဲ့တော့အဲ့ဒါလုံးနဲ့ဒီမှာပြီးသားစုနယ်ပဲထပ်တွေ့ဆိုတော့နိုင်ငံသားရောက်တယ်လို့တော့မကန်စားရဘူးဒါဟိုစိတ်ထဲမှာရင်းရင်းနှီးနှီးဖြစ်တဲ့ခံစားချက်ပေါ့အဲ့တော့နောက်တစ်ခုကလည်းရောက်တော့ဘာပြောမလဲဆ
က်ပြီးတော့ပုံနေရမိတ်ဆက်စကားပြောမယ်တဲ့ဒါကျွန်တော်နဲ့ပတ်သက်ပြီးတော့ဒါကျွန်တော်ဘုံလုံးမှာဆိုရင်တော့ဒါကျွန်တော်ညီတယောက်လိုဖြစ်တဲ့ပုံမင်းစင်ကမိတ်ဆက်မယ်ဆိုတော့ကျွန်တော်သူ့ဒေချာပြောတယ်ခင်ငါ့ကိုမနေတတ်မထိုင်တတ်ဖြစ်အောင်တော့ရှောက်မပြောနဲ့နော်တော်ဒါပေမဲ့သူလည်းသူတနောက်ပေါ်မှာပြင်းသလိုနားလေသလိုသူမိတ်ဆက်သွားတော့အဲ့တော့ကျွန်တော်တို့မှာလည်းဘာကြောင့်ပြောမလဲလို့စဉ်းစားလိုက်တော့လူကလည်းထောင်ကြောင့်ပဲပြောเสียချင်ကျွန်တော်တို့ကကိုယ့်ကိုယ်တည်းမထားမိဘူးအဲ့လိုပဲငယ်ချင်းအိမ်သွားကိုယ့်ဘာကိုယ်တော့အမှုမှန်မှန်ပဲပြောတ
อะไรมันจะกานเนี่ยแหละปี้เลยตะเงินจริงอภิอ่ะแทบพี่แล้วเปียวดาวเลยบ้องนี่ตะเงินๆลงนี่มิ้นโหเลยกว่าอ่ะตะนาเลยตะนาวะตะนี้ตะนี้เปียกกว่าลาเลยมิ้นโหถองมาบลูบ่กว่ามารู้ถองมาบลูบ่กว่าอีถองจ้าวมึงมิ้นโหเลยตะช้าตั้วเสียไม่ใช่หรอกตัวไอ้เรามาตรีท้านี่ดิอ๋อโหเลย ตะคาลาเนี่ยดูจีนปองเนาะเลยถองด้วยดิถองด้วยมีตาสุฤทธิ์จริงๆดีกว่าม้วนเนี่ยดีเด้ล่ะกูถองอ่ะลุดต่อเลยดีถองเลยมาเว้ยเลยเนาะอะเราไม่กวนไหนอะไรเปล่าตัวได้ตัวธนาจนเราเลยน้าถองกูซะพี่แล้วไม่เสร็จตะลูกป้อพี่นี่เปล่าเรามาเว้ยกูกูม้วนเนี่ยอ๋อเราต้องซินเยอะแล้วกูเปล่าเรามากูกูถองไม่อยากจ้องนี่เปลี่ยนด้วยมีพี่แล้วอ๋อเราดูค่อยยกไปมา เราเป็นมังเกิลมาแล้วคือเบี้ยวเรามาจนเราเลิกกูชิ่นนี่ตั้วตรีอ่ะเออพบป่ะเนี่ยเราเนี่ยแค่จะแค่เนี่ยเออดีกาลาอยู่อุทุติปิสุเลยแต่งงานยากะไม่สวยเลยแต่จำมันดีเรียนเสร็จเหมือนกันรู้สึกเนี่ยใต้จีได้กว่าจ้ะดีกาลาอยู่บรรลุแท้ตั้งแก่ตะเลยสุดาบรรลุสิทธิ์เหมือนกันซุไม่กูเออ อันนี้มันเสียดาวเบี้ยวเองอันนี้มันเสียดาวจ้ามาสุดาไม่เบี้ยวเราอย่างเออเราไปดูโจทย์ร้อยจ้ามาเลยอนาคตกูไปดูยินเสียงจ้ามาเลยสุดเรื่องพาวเว้ยเราดูเบี้ยวเจ็ดเบี้ยวเจ็ดดอกไอ้ขนาดขนาดจ้าอะไรสักการ์ดก็มาได้ชีดเลยแต่ขาเราเนี่ยเดียวกว่าเลยที่ผังกว่าเนี่ยยีเดวันเนี่ยไอ้ยีเดวันผังกว่าก็เบี้ยวแบบนี้เราไอ้จ้าเรามาอาการมีอาสูมีแต่งตัวดีแต่ อ่าตัวเราอาสูมีวันจันทร์รุ่งสว่างอนาคตเราเจอกันราชีเดชอาสูมีวารีน้าวชิมบงจ้าได้เจ้าจ้าตัวกูเลี้ยงกูแบบกูบางครั้งกูไม่ดีหรอกอ่าเราช่วงวันเลี้ยงกูกูจันทร์รุ่งอากงยันต์มาเราไอ้เราจันทร์รุ่งบางตัวดีมีเลยจันทร์รุ่งอากงยันต์มาเรียนแบบเด็ดเด็ดปงยันต์ไม่ดีตัวเดียร์ไม่รู้ว่าอันนี้เนี่ยบอกว่าจะลงมาอากงยันต์นี่ไปเดียวจันทร์รุ่งแต่สิ่งที่กูเชื่อพี่รู้เราเชื่อเลยอ่ะ อะไรเงี้ยเจ้าเตรียมไปมาดูหน้าตัวเมียเนี่ยเมียอากงมีดีนะมีรู้กูตั้งใจเจ้าเนี่ยมาชีวิตเรื่องนี้เนี่ยเทมาร์เรสสิเดมันจีอ่ะมีกว่าพนักจูชีอ่ะเป็นตัวตัวเอ็งเอาอากงมีเนี่ยรู้สึกเลยกูจะมาเบี้ยวรู้ปุ๊บปั๊บตู้ชีวิตกูตู้เท่าจ้าเป็นแค่ไหนอ่ะที่นั่นนี่เด้อ มาพูดดีกูเออเราสวยเนาะอากงเนี่ยมาพูดเออเราจะรู้ว่าไหนไงยี่จะแต่งเนี่ยขาจะเราอากูจะรู้ไหนไงเปียงเลยเนี่ยพัดแต่ไปช่วยอะไรมาตะการเรื่องกูชิมงานเนี่ยพูดไม่รู้ไม่รู้จะมาไหนไงกูนั่งกูนายอยู่จ้าเปียงเนี่ยเอามาตัวไปรู้เออเด็กเกี้ยวกูเออเราจีว่ากงเนี่ยอาจจะช่วยอะไรได้จะรู้รู้พวกแกไปติดจ้าเรื่องมาไปแต่กูเอ๊ะเฉยจังเลยที่เรื่องขาจะรู้ อ่าดาวช็อกนั่นรู้ว่าเลยอ่าไม่ยอมเนี่ยแล้วก็ถ้าดูพี่คนนี้เราพูดตามหูตัวเราเรารู้อะไรบาบาตรียาเนี่ยสิเราเป็นมารู้กูยิงนี่รู้เลยสิ่งที่มาแข่งซ่าเราจันทร์เราสิ่งที่ชีวิตเราดีกว่าเปล่าเจ้าพี่เราเราเทนเนี่ยยินดีจ้องเป็นมาเทนเนี่ยอาณาเต็งหน่อยเต็งหน่อยเราอะไรมาแต่เป็นสังเกตุอะไรเพื่อนมาแต่เป็นสังเกตุเพื่อนเราอาณาเต็งเนี่ยนี่มาเสด็จเชนี่เพื่อนบุ เป็นวิโรกานเนี่ยเล็กดูเร็วเล็กวิโรแต่เป็นสังเกตุยุติยูอาณาเต็งเลยพิสูจน์เลยจ้องอ่าไอ้เอาเจ้าสุเวียนยืนอยู่ไม่สูจน์เลยจ้องเจ้าวิโรปอปอโรกันแล้วนั่นนี่นักว่าจิการ์ดจีเนี่ยปีการ์ดเนี่ยวิโรนักว่าเรื่อยไอ้เจ้าเนี่ยสุดตัวก็ปีดูเรียกูแต่เป็นอยู่กว่าตัวมาตัวสูงยังไงเล็กสิเลยตัวแต่เป็นสังเกตุผ่านดาวเรตุไอ้เรานักว่านี่จิการ์ดจีเนี่ยไล่ออกชิการ์ดเบี้ยวตัวอะไรไม่ยุ่งมันเนี่ย เราเรียนเกี่ยวกับอะไรเราอกูเลยเป็นจันทร์รู้ว่าเขาดีตัวเราเปล่าหนาดีตัวกูมาไม่เจอเนี่ยอะไรก็ไม่เจอในด่าดีโอ้โหตัวเราเปล่าหนาดีอะไรก็ตัวพี่ชอบกี่ดอกเบี้ยวหนีเนี่ยยังเลยแต่เป็นสมองแต่ช่วงเจ้าเราเลยฮะเนี่ยมาในงานเขาเรียนดีจริงจริงอยู่ที่เจ็บเจ้าเนี่ยตัวพี่ตัวเองอาการเหมือนโดนเนี่ยมาอะไรเลยมาพูดดีอะไรเราเป็นว่าเราด่ากันหน้าดูดีตัวเราจันทร์รู้เนี่ยปัจจุบันเกี่ยวกับเช่นนี้ไม่ได้ครับ
Asanese, Nebe Ma, Lulakwe, Yana Rishi, Ahude, Rajaro, Yago Yanari, Yilare, Hobi, Nabiona, a janari, Machan, Mudu, Mujanide, and a janitor down, Mogong order. Like a chain is not my support in Pinide, and I thank you to Mamma, even then, Muri Pinide, Daria, Shidiari, Ero Janorua, Pia, the cool, Lilareka. A gaumian Sorale, Mohu, Sony, the Chani, Shini, Vandian, a gauni like me in it as well. ကောင်းတဲ့တောင်းတဲ့မှုတွေရှိပါတယ်ရဲ့အတိမတ်မပြုတ်နိုင်ပဲနဲ့အစိုးရရေးမလျှောက်ပြောနေတယ်မဟုတ်ဘူးအဲ့တော့ကျွန်တော်တို့ကအရှိတိုင်းပဲနေပါအဲ့တော့ I just want to be ကျွန်တော်တို့ဒီလူတွေပဲဖမ်းခဲ့တာဒီလူတွေပဲထောင်ထဲနဲ့ဆယ်လောက်ကျဲခဲ့တာဟာဘုရားကတော့ပုံပြီးတော့ဒီမိုကရေစီဖြစ်နေပြီဟုတ်ကဲ့ဘုရားပြောကြည့်ကြရအောင်ဟုတ်တယ်ဒါနဲ့တခုတော့ရှိပါတယ်ကျွန်တော်ကစိတ်ထဲမှာအဲ့ဒါနဲ့ပတ်သက်လို့တော့ဩဒီချိန်တော့ကဒီဒီမိုကရေစီလူ့ကွန်ရေးပြောတာကို သူဘူးဖြည့်စည်းလို့သူများလက်ဝဲလက်ရံများမြေပေါ်မြေအောင်များအားပစိမ်ရုံးများကုန်းနေတာပဲအခုတော့ဒီစကားတွေကိုသူတို့ပြောလာတယ်ဆိုတာဟာတနည်းအားဖြင့်ကတော့အချိန်တုန်းကသူတို့မှားခဲ့တယ်ဒီလူတွေပြောခဲ့တာဟာမှန်ပါလားငါတို့လက်ဒီလူပြောရပါဒီလူလုပ်ရပါပါလားလို့ပြောလာတာကိုနှိုက်တာဒါကျွန်တော်ကတော့အနေဆုံးစင်တာတိုးတက်မှုတစ်ခုအစဉ်တစဉ်ကျွန်တော်အဲ့လိုမြင်ပါတယ်အဲ့တော့လက်တွေ့အကောင့်တွေပေါ်လာဘူး ล่ะကျွန်တော်တို့ပြည်သူတွေလက်တွေ့ခံစားရဖို့ကတော့အများကြီးလိုပါဘူးအခုကတော့တစ်ချိန်တုန်းကသူတို့ပါဇက်ကမထွက်တဲ့သကလုံးတွေအတုံးလုံးတွေစပြောလာပြီအဲ့ဒီအတွက်ကတော့ကျွန်တော်တို့ကဘာပြောကျွန်တော်အတိမပြုတ်ပါဘူးဟောတစ်ချိန်တည်းမှာပဲဒါတော့ကျွန်တော်တို့ကအမျိုးသားပြန်လဲတင်းပြန်ရေးလို့ပြောတဲ့အခါကျတော့ဒါနောက်ကျောင်းပြန်ပေါက်တော့ဖောင်ထဲဘယ်လိုဖြတ်ခဲ့ဖောင်ထဲမှာမင်းကိုနေရပျောက်ထဲန
ဒီမှာနိုင်ငံနိုင်ငံကြီးလောကမှာဒါကြောင်းသားလှုပ်ရှားမှုတွေမှာ icon တစ်ခုအနေနဲ့အထင်ရှားဆုံးကြောင်းသားကောင်းဆောင်ပြောက်ဖြစ်တော့သူ့ကိုတော့တီချာအဲ့လိုမျိုးတပူတယ်ထားတဲ့ကာလညာခဲ့ကျွန်တော်တို့ကြတော့ခုမရောက်တင်မရောက်သူ့လောက်လည်းကျွန်တော်တို့ကထိတ်ဆုံးမှနံပါတ်1နေရာမှာပို့တော့အဆောင်လည်းမပို့ပျောက်သေးလေအခါတလေထားတဲ့ခါထားလိုက်တစ်ခါလေကြတော့လေအဆောင်မှာတော့တကောင်းမှမနေဘူးအဆောင်ဆိုလို့ကျွန်တော်တို့က9ညကြီးပဲထားတဲ့ချေယုံဆောင်အပေါ်တက်မှာခဏနေဘူးလို့ညတော့အဖြစ်ကကျွန်တော်တိုက်ဝင်းထဲမှာနေရတိုက်ဝင်းထဲမှာပဲနေရတော့သူ့ကြတာကကူကတော့သူကစိတ်ပိုင်းဆိုင်ရာပြည်စည်းမှုခံရတယ်အဲ့တော့ကျွန်တော်တို့ကစိတ်ပိုင်းဆိုင်ရာရောဒါကျွန်တော်တော်တော်များများအနာရီပြန်ပြန်ပြီးတော့အနှဖေးတွေမခွာခြင်းလို့မပြောတဲ့ကိစ္စတွေမှာရုပ်ပိုင်းဆိုင်ရာကတဲ့နဲ့ညပတ်မှုခံရအဲ့ဒီတဲ့တဲ့လူတွေပဲဒီလူတွေကိုပဲကျွန်တော်တို့ဘလို့ပြန်ပြီးတော့မိတ်ဆွေဖွဲ့နိုင်ခဲ့တယ်လဲဆိုတာကအမျိုးသားပြန်လဲတင်းရရေးရအစလို့ပြင်ပါသူတို့စိတ်ထဲမှာအမှန်တော့အဲ့ဒီလူတွေကဉာဏ်ပညာကိုပညာအရေးချင်းတော့ဒီစဉ်းစားဖို့စဉ်းစားနေဘုသူတ္တအပြင်ပြောရင်ကျွန်တော်နှိမ်ပြောတာမဟုတ်ပါဘူးများသောအပြင်ကအတန်းပညာတွေနေကြတယ်ဝန်တန်းဝင်လောက်ကြတယ်ပေါင်းတောင်းဝန်တန်းတွေအဲ့တော့သူတို့ဘယ်လိုနားလည်တယ်လဲဆိုတော့ဒီသတင်းစာတွေမှာဝါရဖြန့်နေတဲ့ဟာတွေရေဒီယိုမှာလာနေတဲ့ဟာတွေကိုပဲအဓိကအားကိုးပြီးတော့ဒီလူတွေဟာနိုင်ငံတော်ကိုဖျက်လို့ဖျက်ဆီးလုပ်နေတဲ့သူတွေနိုင်ငံတော်အစိုးရနဲ့ညံဖြစ်နေတဲ့သူတွေအဲ့တော့ဒီလူတွေကိုငါတို့နှိမ့်ကောက်ရမယ် तू ကရိုးရိုးလေး तू နားလည်တယ်လို့ तू တုံ့ပြန် तू ကျွန်တော်တို့ကိုဆက်ဆံအဲ့ကြားထဲမှာလူရဲ့အတ္တပါလာတဲ့ခါကျတော့ဒီလူတွေကိုမျက်နှာသာပေးရင်ကုညီရင်ငါအရာရှိတရားငါ့ကိုညှိုးညင်မယ်ရေးယူဒီလူတွေကိုပြက်ပြက်သားသားကင်တွေ့ရင်အာ credit ရအာလူကြီးတွေကယုံကြည်မှုရသို့ရာမျိုးလုံးနဲ့သူတို့တကူစားလုံးနဲ့တွေးပြီးတော့ကျွန်တော်တို့ပေါ့စအဝင်ဝင်မှာဟိုမှာထောင်းအဝင်မှာဒီလူတွေကိုဟိုကျိုးသွားအောင်ဟိုရာမျိုးစပြီးတော့သက်ဆံနောက်နှစ်ပို့လာတည့်ရလဲမဟုတ်တလားလဲမဟုတ်အကြာကြီးဆက်ဆံလာတဲ့အခါကျတော့ခုနကဒါမျိုးနဲ့ပြောသွားတယ်လူသားမှာအခြေခံကောင်းခြင်းလက္ခဏာလေးကိုရှိပါလူရဲ့ပင်ကိုယ်ဟာ
alagani dunia aku nyimpan ni sampai hari jayne tapu me sura muro mula muro tene. Kalau di channel lu, boleh kata kerjanya ni ada sahbi lo terus development ni terus kira ni terus kini. Jadi jangan cuma boleh apa, bahari ni lu channel lu tadi macam. Hello, jadi saya sangat lo, aku memang dua tahun ni pergi. Kecuali jangan hari bahari. Tuh, tapi ni ni jono lu, lepas ni bisa sahaja ni, ini lah. Tuh, kau ni le, tuh, tapi tuh buat apa? Tuh nak buat, bangun ni ni buat. Ni judi wen ni esok, tapi ni kau tu lepas tak kapi lo di, oh, jual mana ni? Ni judi wen ni esok, tapi ni kalau tak ada ni apa? Agak nol tak kapi lo, di, oh, jual mana ni? Tuh, tuh buat apa le? Jono lu ni, tuh ni lah. Bangun tu buat apa? Tapi ni, hello. Jangan jauh, di lari, di lari. Macam mana ruh yang lari, thaman zah lari. Macam mana ruh biar asura, lah. Macam mana ruh kisah jadi bawa, wibana, tungtar na. Nampak apa sih lari sura? Lari itu tuh, ini mana yang lari? Tuh yang kuyu kuda kisah itu, lah. Time ini, jangan down. Tuh kita tu kisah itu, tuh kelih kisah, kaya tu biar kisah dia sa. Tuh sejauh macam mana ruh aku lari. Time ini, tuh jangan tuh topun bintu kepenai. Ni dah ini lari, mana soye topun ni, ni soye topi ni. Tu lalu tu lalu ni apa? Lalu ni je ni. Aje ini semua yang jenjek ni tu ni apa? Jauh orang dah tahu macam ni. Kena luar ni dah mahu yang ni ni lupa lusuh ye. Kena luar sesang siapa sih? Kena beli tarik cipta. Hobi kau? Ingat lipu lepa. Kopi lipu lepa. Rasah. Tu lupa kunci dah awal. Aje kacau. Tu luar ni. Kena luar jalan ni kacau. Yang ni tu ni. Yang kaya ni tu ni sebab siapa? Aje ahi. Kena luar agak nari. Nari pilihan buih ni buat cipta yang. Ni sih di dunia macam mana? Lautan belakang jalan ni sebab jangan suruh ini. Tapi yang terang dan yang ada macam mana? Sedang ni jaga. Boleh cari orang di dia macam apa? Jauh. Ini apa? Jauh zon ni kita. Tapi ibu anda, tahu anda, user ni macam apa? Jauh. Tapi macam ni juga mah. Ibu anda ni apa? Terus mah dia kan macam apa? Laga ha, ada laga laga. Apa yang malay lomeh? Tetapi ni sih yang sih. Besar, ayah lain dah orang aku. Lain dah ngah pensi juga payah. Hari kerja lo, tu dah ayuh ayuh dah ni, mana biang lakukan? Tuan biro di lain ngah mah, saya biro di lain bulan. Ada lo ni, dah ni ni saya ni kali dia ni, ujung pula mahabeh cip biro, bawa songdo. Tapi sih, hari mana dia orang pergi zalai biro, di mana biang biro ni? Tuh, tuh mau ni, macam tuh nak ni, tuh mau ni macam tuh. Tiada sesang lah lo, di luar ni ha. Pernah ye cing ya, lumbu ye sen dia ya, alah cuman lo social status ni, cuman lo ini ada orang zalai, ada orang ni bersih, ada orang sahun ni, cing, terus ting, ada mana? Terus terkait ni jenuh, terus sedia sana ni beli. Kami ada dia ada, kami ada pernah ye cing ni, kami ada siwa ye lumbu ye sen dia ni, banyak lo dah lo dah lepia, lo mana lepia, kami ada lo lo sih, ini sih dia dah, ini jangan mah, ada pior lah, tu cuman lo nanya ini sah cina lo. Tapi kalau tu, jadi kalau tu bila tu main dia tu, terus segan makan zabi lo, dia lo jiu dia, belum balik lo. Terus, jadi kalau dia dia, jadi kalau lo mula bahagia usaha dia dia, hari kah, dia dia ni, dia cina, jadi kalau gua yang mak kerja jam, kenyang kenyang sesama mak kerja jam esok, luli ha, nampak jadi kalau dia luar ada cina, wenda awak ni esok nak kupi, nak kupi apa ni esok? Oh, yo, dia yang sejane, bila tu ni dia bila songsi sejane, sura. Sisi kan? Tak kuat jalan. Dalam lembut dan lembut, ni bau ni asal adu adu nilai aje. Mesti dia yang kuat kuat mahu. Wan ni aje sih terus macam ni. Terus, hari sih kan zaman buku, zaman luri nalar ni buku. Era ha, tenor luar ada blessing yang disguise ni, no? Suraya kau me. Entah lu tenor lu sih ni sih kan mui ni ni dah, kan ni dah ha. Apa yang ni yang ini selalu buat dua. Muda tiang itu ni aku lupa aduh, music ni aku, adik, adik tahu ni, jangan lega ni, biru apa, terus menuju ni kan? Kenapa soye, imar itu, kenapa mesuji, siapa? Emang kita doa, emang ini panggah apa panjo, kenapa main tak dia? SB, kemal eh, SB ni, kenapa ladri ini jule, sesuatu sejauh lupa deh, adik lupa ni, kenapa mesuji tak dia? Kalau dekat lima, aku cincin ye, betin dua ratus. Kalau dekat lima,
Tapi, terus ini apa dia rasa? Di luar ha, policy itu kuku semua ni punya ni dia tu lima. Tuhan ye itu yang terlalu lama. Di mama tercuka, dekai kuku si akan kuku makan lu, sama lumayan tau muda, cawan biru, bayi ni jessie dia lumiu baru siapa, hati jawab. Tercuka cara balas lu. Tuhan ye itu yang terlalu lama ni, di mana buat apa, lama ni. Apa dia rasa? Jangan yang kacau lu. Tercuka, kenal lu ni. Yang pun pun jari, itu modern ni soal. Guilty conscious, tu lama jari, lama tu lama tu lama, lebih lama tanda sekian lama. Itu soal, kau mana? Kau nak naik apa? Kau nak rumah ni? Tu sensasi yang mana? Tu biru. Tu ada lama pun jari, ada. Kau nak rumah ni? Nanya pelan ni, kerja kerja kau nak easy alu biru objek, easy alu. Kau nak tahun macam ini lor, kau nak tahun ni ini dua lor. SB ini nasi sana kacau, SB ini nasi nalu di mana gua yang ager. Ini kah panye ni alu, tapi ini mana, tak kuat, tak lazat lor, lepik lor, coba lah dia alu cuman. Rasa tari ye bawa ager, kau nalu bayar dia lah, tau ni macam nalu dia. Tapi ini cuman, ni aje nalu cuman. Ini lagi tu, kau nalu apa cerita kau dah bau ni lah, tak main ye bawa ni bawa. Sopian ni ramai. Belum lagi aku melayan di nailu, makan nailu, cuita gak dia lah. Tetapi cuitu caca, ya si jiri si. Sekarang songkwa, wah, main pisang kok. Anak bahar ni sero. Tetapi kemudian tenshare, tayguai kalari mah. Tapi ni lalu, apa? Kan biru dia hari itu, entah tanya apa pisang. Tu makan zaman itu, tu ye boleh u, tu dah demi dia tu u, kan zaman. ไปยาชิมอยู่แต่ยังพูดจีนเราพอเนี่ยมาเจ้าหน้าที่ชี้เลยว่าเยี่ยงอยู่กันมาอยู่ว่ากูสูบีโร่นอกจากอะไรกันสารเลยแต่ในวันแต่ละมุกกูแต่ยังน่าเชื่อใจเพื่อเด็กอะไรข้ามาตู้กูตู้จะเรียกข้ามีโร่พังเจ้ากันมาเจ้าเอาสิ่งของอย่างเดียวเดียนสูบีโร่ไม่พิจารณาบีโร่ตู้ตาดมีเดียร์โร่ตู้มันจะเอาเดี๋ยวเนี่ยมาปนในกูสูเลยไปยาชิมเลย เอาเงี้ยเนาะทุกอย่างทุกอย่างเนาะโอ้ว่ามันกูสูเลยแต่เราทำมาบูรณาบาราดีเก่งในปัตตานีลูกจีบุแต่เราโคเซตเตียมสิ่งของอยู่มันเนี่ยอาจารย์อยู่แต่ที่เนี่ยทุกอย่างเลยเจ้าเจ้าเนี่ยเอาเนี่ยเนี่ยเสกเกิดจะจวนสูบีชาบีโร่เอาเนี่ยเปลี่ยนเทียนอาว่าทุกจีรารีชาวเลยรารีชีนี่เดี๋ยวชิวอันนี้สิ่งของอยู่โอเคท่ากัน ก็นั่นรู้อะไรหูด้วยอาลูซีนจะชาบีเดียกาจารอก็รอตายว่าสิ่งที่เช่าของในไล่อาบากาโต้เนี่ยอันนี้เป็นที่สิอันนู้นเนี่ยก็นั่นรู้อันนู้นเลยโซมโยอันนี้สิ่งของโยโอกระดาษเทียบยาวเอ็มนั่นเดียวจะบอกก่อนก็จะนั่นรู้ท้องเนี่ยมาซาเล่ปากกันมีอะไรจริงมาที่เกิดอะไรกาลาวูปุ่นยังจะกวนชิ้นยังยึดจิตรู้นิว ที่เจ็ดเลยที่เจ็ดเลยที่เจ็ดเลยไอ้ตัวนั้นรู้จะตั้งเกเรทำไมจะชอบเนี่ยตัวนั้นรู้ไหนเนี่ยกูบอลลูนี่เนี่ยเป็นของสองเพื่อนละของสองลูกเพื่อนตัวนี้จอมเส้นสามเจ็ดเลยตัวนั้นรู้ยาลูกยิ่งยาลูกยิ่งพอมีสถานะเจ้าอีกแล้วสั่งเจียงเกเรปุ่นเอวเองเราส่งกี่มาดูดราเซนมาพี่ตัดตีก่อนไอ้เนาะ อันนั้นเองเนี่ยปุจุสโอมอิลูเนี่ยตอนนั้นรู้เอาเนี่ยสิเด็กกาลามาเป็นทุกเดือนเดียวกี่เดียวปัจจุบันปุจุสโอมมาได้ยังมาแล้วอุ้งเส้นด้วยดาวดาวมองมาแล้วปุจุสโอมอิเด็กกาจารอเอสตูปุจุตีวเป็นเจ้าจ่าพิสุนวารีเอสวันทุกสโลชินเอ็มไอจะพูดอะไรลูกแต่เก็บกูพูดไม่ได้แล้วเจ้ากว่าเกเรตูดีอากงมุ่งเที่ยวกันว่าเปลี่ยนรถเดินเดียว อะไรเอ็มไอเนี่ยเรียนจะซีเดเวจันโอไม่สักการณ์ไม่รู้เรียนรู้อะไรใช่ไหมนี่ที่ห้าเจ้าบอกกันเลยไอ้รู้ไอ้รู้เลยจันโอเรียนเนี่ยดูยังไงจันโอรู้บ้านด้วยแต่เชียงเลยนะไอ้แต่เชียงเนี่ยใครแต่งเรียนมาบาหลีลูกนี่จ้าอะไรเนี่ยดูยังไงอ่ะที่จ้ามาเลยมาหุ่ยรู้จักไหมตู้เชียงตันนี่เรียกกาลาโดดเรียนมาบาหลีลูกเกิดเลยสุด อันนี้อมวยดีมั้งแต่ชู้ตาเส้นดีเซ่เซ่บีเซ่อันนี้อมวยข้าง
So era kalau nak long tuan naik lusi, kalau naik ni ada lupa dia kau. Bahaya dia aku dia, dia laut dong, jauh dari sini. Kalau dia lupa, aku tanya na cincin, tanya na cincin, dia lupa dia, dia bantu saya ni dari. Kalau tak boleh aku elu aku yang dia dulu tak mat dari. Bahaya aku itu lupa dia leh surari aku, leh si kau sah ni leh dah. Alih ni, alih jom ini, aku tak kau ini. Kalau pang ni jauh lah, MI ni jauh. Oh, terlebih jauh. Pang ini zaman lain, uya payah mili. Apa yang terjadi macam tu ni? Apa isu apa hari jauh ni? Dua, terkali jauh. Oh, kau jauh ni je, ni ya, oh, no. Dulu ayuh jauh, dulu ibu pang ya si ya si ya si ya, lalu ni je, cina wa. Tiada lagi dua ribu lima masih. Terus, jangan lalu lalu. Daniel yang lain tak lihat punya lalu. Mere, bujuk ini orang lalu bawa lalu. Jangan biar lagi. Tuh leh tak dong dia. Nanti ini seni dia, lulu yang pandi. Pandi biar kah jalo. Ini seni dia mah, tuh lupa lagi yang begini tu, tak dong dia. Erah, pini dia tu yo, pini kaya dia tu yo, ini. Tentu sudah ku maju dua bilik soi, aku pun tak tahu macam apa. Betul tak kau macam? Cuma awal, kalau jangan lupa, yang jemu di South ini lu jual cuma, kalau lu nak lelaga, di anak ini soi ini, kalau lu demokrasi zaman ini, cara macam yang jemu di South ini lu jemu jalan ini jual ni, kerana macam dua lelai soal, aku jangan lupa, sesi music, lu ni dia pun leh lu kuasi, jiwa je, tapi trust me. Ari yoji mua, belum di piu kue tu ada leh solo. Tahu ujian sama apa piu kue tu? Asal buat ni jalan mana piu kue ramu? Ada lah leh solo. Dulu ni apa? Ati ni lana ni, ni ya. Tapi seni ku macam ni. Tapi cuma yang si jiri, tapi cuma tengah, yang si jiri. Tapi tu mah ini mah pun yau, dia ini mah hobi solo. Nak jom belum? Air apa piu leh solo? Nampak nak ni jalan mana ku? แต่อู้จีนแต่อู้จีนจ้าเรามาไปยูจีบูบิวเกิดตัวอะไรอะไรตีสูรแต่เราดูยูกุจูบจะซีเห็นเอาจ้าอะไรอะไรจะซีส่งช่องอะไรอารมณ์อะไรแต่เราดูเนี่ยกันตันเนี่ยอาทิตย์นั้นเราจะเอาจีนี่ยาเจ้าตัวกูเปลี่ยนดูเลยเป็นอะไรเลยตัวละเราเช่าละเราจะเราเปลี่ยนดูเลยอะไรดูเลยเนี่ยเส้นนี้เส้นท้าอะไรเดียวกูเดียวทรัสต์เปลี่ยนตัวเลยยูจีบูเปลี่ยนตัวเลยน้องเราดูเรียนมาเปลี่ยนตัวเลยสิโร่กูเว็บมาหูบิวเลยมา ไอ้ยี่ยูมาขายยังไงมาเปิดตลาดมาพิมพ์บิโอตัวผมมาไอ้โจ้สีบ้าไปคุกคุยยังไอ้บิโอสุดเลยไอ้ตะโกนร้องดิบอะไรเก็บไม่เนี่ยบิโอเกล้าตัวนี้ตั้งเยี่ยนเนี่ยมาบิโอเกล้ามาหกไอ้ตัวอุจจาระมา trust เปล่ากว่าละบิโอเกล้าสุยาบอกมาพิจารณาไม่ยูพิจารณาสุยาก็ไม่ยูไอ้ที่ช้าสุดผมมาสุยไอ้เสียงใจเนี่ยอะไรผมจะนอนดีจังไม่ ปาทูจ้าเลยเนี่ยมาบีเนี่ยทูจ้าเราต้องการเอเจนต์ไม่ได้อะไรมาเลยสุดทรัสต์ทีนี้เลยสุยากาตัวอนาคตที่ดีเลยดีๆโอ้ในงานงูเต็มไปทามีเลยเฉยมาจนเราดูยูจิอาซูเรียโดนลายยืดลงเลยอะไรก็ตัวทำมาเดี๋ยวกูเฉยที่บอลนั้นดับเล็กเอเรียบุอะไรสุบุตองยันเนี่ยองจวารเนียริกาเนี่ยบีรอดแต่ช้ามีอยู่ในหัวลายย์ ดูเสียงวิญญาณเสียงเราเช่นเดียวกันไหมเอเดียวไอเชียวเดี๋ยวมาบอกยี่ยูไหมอะไรนี่เตะยาจอยถ้าเราไม่อะไรเช่นนู้นมาทุกเดือนอุบลีก้าดีเอสเอ็นอุบลีกูเช่นตัวเหมือนโซยแต่งานเราทำอะไรก็ดีตาตั้งแต่ยังดีตาเหมือนเช่นตัวตัวดูแลกูโก้โซยเนี่ยโก้ดูอยู่เนี่ยกูจ้างมาจะได้ยังลงเช่นตัวนะจ้าวิไม่มีหรอก นะตู้ลงจงยีตู้โจซีบัวอะไรก็มาสวยอะไรตัวดำยามยากตู้ลงจงยีบุบลุนนั่นแม่เด็ดเลยสิโรนายนรอลงจงยีตู้ว่านายนรอไหมอะไรโอ้จันนรอไม่ได้จ่อจ้าเกล้ากันเราอายันเดสติกตัวแบบลูบิเดฟูดิอะไรยินดีอ่ะดีอ่ะตู้กูถึงอ่ะนายนรอไหมมาอุตส่าห์เจอหน้านายนรอุตส่าห์เจอหน้าอะไรยังอยู่ซะจันนรอนายนรอมากูเจอที่อ่างกัน เรื่อยๆเรื่อยๆตรงนี้นายงานเราสุดเลยตรงนู้นกูด่านเนี่ยจะลาเรนสู้ยากอะไรตู้กูดูนายงานเราแต่นั่นเนี่ยจะลาเรนดูอะไรตู้กูดูนายงานเราไอ้เราบาปจะลาเรนสิโร
Tuga ada lumiu, bukan hokkien bilan ini. Anak jalan ada kacau. Tuki tu gua tu meyum. Meyum no. Aku tangan caw sesuai, tangan caw sesuai rumah suspek. Pemain ini pemain pion ini, pemain buang. Era bahasa itu, bukan kerja trust. Kena orang ni memang yang cuma pion gua itu. Tetapi tetapi ya, kena mama pion langsung esen urim. Era jono hari aku, kena rumah sini ni aku jema. Tadah ni, pasal jono hari, dengan orang dengan damia ikut dekat ni. Yang urus semua ini sudah langsir, sekarang sudah empat hari. Hari mana? Hari kah? Hari hau? Ubah mana kuni ni? Jono tunggu tau dia. Tahu apa esen uli? Nampak apa? Ia boleh si macam esen uli, bunga. Ah, tu. Yang kamu suka lu, tapi bukan ada aje. Yang tu, tapi ni tak ada aje mah. Bunga, ubah di cintung ni lah ni. Tunggu ni lawang aku, aje ni mah belu. Ayebo si manje ayu di lu kemana kena piara? Ayebo kalah piye, betul ni robo. Jangan jono lu piye mau ubur di sini rabe. Tapi me, soya asas seka elah, mai bisa tu. Elo, nainya na solo raga ribu di cintung ni dina, na xiao lu cintung ni dina kalau nainya ha, ayebo cini awam si le lu bungkanya yau. Tuh dah iya mau ubur jono tau piara. Anak gua raba le solo. เรื่องสิ่งที่สิบผมมาเรื่องสิ่งผมเป็นสิ่งที่ทางการละคนนั้นสั่งอะไรอย่างไรนู้นจอมาเปลี่ยนเราต้องมาทางการอยู่บนโลกอ่ะแล้วอยู่ในโลกขยันเรามาคนนั้นสั่งอ่ะคนนั้นสั่งอ่ะจอมาเปลี่ยนรู้ยังไม่สู้หรอโอ้แค่ที่ยิ่งเปลี่ยนพอสู้แล้วนะเว้ยไม่รู้ทางการไหนตีล้อเปลี่ยนจริงงานทำไม่ถูกยังไม่รู้เปลี่ยนไม่ใช่ ตัวนั้นนั่งยันดาวนี่ยังคงติดเขาจีเจสโซการ์เรียหายตัวนั้นอริสารันลีมาตัวนั้นไอ้ตรงเจ็ดเท่าเดียวเท่าเดียวหรอตัวโตเรียมาเลยเอเจนต์ที่สามเป็นวิริเอเจนต์ที่สามอีกวิริแต่ที่บุอริมาตัวนั้นรู้เองตัวนั้นรู้ว่าเป็นเรื่องแบบยังช้าตลอดเบี้ยช้าตลอดมาตีเด็ดตัวโตกูจะเลยยิ่งยากแต่แค่เนี่ยสงสัยเลยเอเจนต์สองเพราะฉะนั้นเบี้ยมันรู้หรอสงสัย เออจริงๆรู้ว่าพี่คนนี้นะร้ายยังไม่เข้าคู่เออสงสัยจะจ้าอะไรหาซะไม่สั่งไม่ไปยาร์ดไม่สั่งไม่ไปยาร์ดตัวโบราณเราเอเจนต์สองเองตัวเอเจนต์ตัวใหญ่ในไม่สั่งไปยาร์ดกูว่ารู้ไม่สั่งไม่ไปยาร์ดดูการบูชาเออจริงๆสิ่งที่เขาเปลี่ยนก็ว่าลูกชิ้น เราเอชีเดนมีโมเบลูว์เขาเดินเราเดินมาเรียนเนี่ยเราพี่เอามาพิมพ์เมย์สุราโกเลเบเดชีบางส่วนตัวตัวมีอะไรก็ตัวบ๊อบบูมยาวอีเดนนอร์เราไม่เจอเราไปยังเล่นสุราจันโอรูอเมริกันยาวรูอเมริกันเนี่ยเราตัวมันนั่งเชื่อมันเนี่ยมันนั่งเอาในงอบุตัวนี่ตรงนี้เราเจอเราอูรูกัมบอริยารูอะไรวิญญาณรูกู ดีดีอาเซียนก็มีในดีเดนมาร์กที่เดนในงานนี้เนี่ยเป็นนั่นสิคือเราเปลี่ยนจังเลยดีสุดเราสุดเลยดีมั้ยดีไอ้เราเปลี่ยนมาเจอเราเปลี่ยนมาเจอเราไอ้เราเปลี่ยนเนี่ยเดียร์มาเลย all inclusive สุดไปแล้วในงานเราทำอะไรกันเปลี่ยนมาในงานเราทำอะไรเปลี่ยนเอาดีมาเจอเรา all inclusive ลงไปยาวแต่กูรู้อยู่ลูซูซูซูด้วย ชีเนี่ยไม่ใช่กับบาลเลสหรอกลงจูงยี่ยังอันนี้ชีเลสหรือไม่อันนี้เองอ่ะโอ้ที่ยูเนสเซนรู้ว่ารู้แต่สัญญาทางนั้นสัญญาเซนเนี่ยเรียนอะไรอยู่เลยกูมาปาร์ตี้ชินดูดูเบ้ตุเล่ในไงยี่ปาร์ตี้กูเล่ในไงยี่ปาร์ตี้ปาร์ตี้อ่ะสิเว่ยเลวยันหรอแต่เลวมาจากอัตมาพังเงินหน้าทองเงี้ยกูปาร์ตี้อ่ะสิชาเลยติดจัตนาไม่ชิวตัวทุกท่านเสียมันรู้ทุกท่านเสียมันรู้มาเอาที่รู้เลยก็ได้แต่เรากูเพียงแต่หาการรู้กูจะรู้ว่า เราเปล่าเปล่าหนูเราเปล่าเลยแต่ชู้เปล่าเลยไปเราเปล่าเลยทำไมไม่กูว่าบอกอ่ะเพื่อสิ่งบางสิ่งอยู่แบบพิบอินสติทูชันนัลไลซ์แบบพิบอ่ะเราดูสิมาได้สิเช่นนี้เช่นนี้เออเปล่าเนี่ยเป็นมามูดีนี่แหละสิหรอลูรีบอกมามูดีนี่แหละดีลูดูจีตะโบกเอาเนี่ยโอเค
Kalau jenar lu sini, tanah saya ni mah, baca cuci boleh sih. Jenar lu yuji apa macam ni? Kuma, lu nyuji tak boleh cincin jom macam ni. Yang ni sejane, tu tu lu lu ni dah bawa ni, macam siapa? Yang ni, jenar lu dah biru biru ni, lah biru ni, pisang ni pada deh hari muda. Ia pun ada sahaja ni pisang. Sejaga, tu tu pun oh, ibu ayah dua, lu nyuji pisang, buka gua ye pisang. Di bawah lu nyuji pisang. Hari lu ni ada nyuma dong mah. Umah aje, sama tujuh itu tenan sini, tujuh itu dia juga, tenan sini buat apa? Kasi ini kain ni, kau tu, tenda ye jo, cikai do, hari lu, kau tu kau lagi, kalau tujuh itu sini berapa, mah ye jo ke mahu? Terus, apa bila tu? Dulu ya, terus mah dream ni masih lo, dia lo mah tu belum jual dah jual. Belau sini tipi nanti lezura, lagaan ni yang kanda kanda. Hello, ni tu ye oka, pesen tuan itu pun pun, ibi dah. Tengkan tuan itu kui pun pun. Hello, tu ye o, dia ye, amian zo, jual ni nanti cie. Teng itu tu tu caca pete, ye puji asin, tu lah. Lepas tu pun dia, bercuci dia dia. Hello, apa lah lezura? Dah jono, aku uniform ni ni zaten kui o ni jono biar biar. Teng cawan siapa tanah saya, alam mana di time. Ayo, jalan lor, macam lor, aman pi lah. Oh, aduh, menjadi muda, bosu juga jalan. Betul apa dah? Aduh, saya nak kulu, akan jalan lor, tapi juga sih. Ayo, apa yang sudah orang ini esok? Masih jauh dari luji, lugaung sih pasi, tapi kau masih. Tu, dah macam orang luar ni. Ada luar ni. Arah jenaru ini pion lema di sahaja institusi yang aham ajaran time. Atau itu jenaru asyik dia mesti tahu. Arah pion jenaru bahagian ni. Arah jenaru nengah nengah yang ni dek jenaru nengah dari. Ben nengah ni malu ucu wisan ni belusi dek. Akun sen ni dibasuh sih guna zabo kau ni. Tax sempat ada belusi dek. Amak guna sen ni insurance sempat ada belusi dek. Asal sih dek. Arah itu itu. Kecak, ala engineer ni, komputer bina sini, sibuk saya bina sini. Kalau di negara ni mah belu, tiadong ni, hari lom ni surari. Oh, kena lupa. Nyamnya, cewa, awalnya siapa? Lupa. Kalau aku nenek pun ada kat dalam nenek di dia siapa suriyo, kena saya riyo, biar cuala. Isposya jurek isari. Dah leh cenderung abe deh. Elah, kena lupa. Nyamah kau mana di dia ni piro? Ati aku jauh dah le. Ati mah. Tunggu apa ini nih? Tahu juga nih, tuh di nih. Siapa lu nih? Aku yang lain nih. Orang tuh jual lu. Tak cinta mu, kau nih. Kena elu ni nih. Kena, boleh lu cina senggak gua jual lu. Senggak gua jual dia apa? Bu, kacang, ini nasi ni. Terus sup dia. Kena lu pay bar. Pay kau elu mah suami tua dia, tua dia ni baru pin. Apa tu nih? Berapa tua dia? Mungkin pin dia, mungkin pin dia. Yang lain dia ada itu mah. Tiba dia dia pin mah. Ero hari mah, sahaja saya nak sampai. Kalau dengan buma, alu alu ini tuh je, tuh jauh ni. Mana ini mah, bahari dia dong cahlu yang melihat sura. Sahaja ni ni lupa. Kalau dah muiji, muiji ya, juga itu yang boleh dong mah. Kalau mana ini tuh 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 yang biru. Kamu yang bijak ni sura, sesi ni lah. Aduh ibu kau mah. Ero aku lewe, kalau biar orang bijak, dong biar lu yang bila, yang di balu angin, kalau jangan ni jadi orang mah. Hello, biar ni mah biar dia mulu. Tapi ujian tak dulu lah, songjia mah. Jono ru ah, jono ru. Biar yang orang je mah, hukum aru belu pilih ni, baru belu cie ni sih. Hello, jono ru ah, jono ru. Anjing, jono ru dua jam ni, jono ru share dulu kan. Hello, tapi ujian ni pada dua lah, dua dah mah. Kalau aku, tapi ujian jadi jadi sih, tapi dah suka jadi jadi sih. Tapi susu keliru, tapi jadi jadi sih. Hello, enak ni, lebih ni lo, ha, belu biar orang jono kuah. Jono ru mah biar je, mah biar ni mah biar dia. Baik ni, hari hari alam mah, jono ru. Aduh tu kena, lima mulai keliru, ku nyama, ini mu beli, ku ni nanya cini ni, macam ku ada apa? Kena lu Nigeria, kena lu Malaysia, wayang biru, ada biru, wayang biru dah jauh. Macam mana sebab kena lu mah, tapi ke? Ini je nanya ni ni biru, wayang ada, turi, kat mana? Kena lu biru macam ni, kena lu biru mah, kena lu ye.
human capital. Luda is in the area, Jaro, a pin yaw. Don't tie yaw. Lead an option. Nathan of our register, Luda, you don't have to say the third shit thing of our register, Lua, the Ujar, Jaro, and teach us him home. Malaysia. Come on, name and a Dima. And Aria, the kids in Oru. Luda is in the area, a pin yaw. No, Jarek, I don't know those three times about Nashi. I don't look at it. Nessa Yaw, Goku. Doku be Uma, weird Kalia, a single of Tepa, a step message of Tepa. Any related to Nanga Mapping. So, Tonoru, Bakomo, Yoga, Tonorosi, Yoga, credit him home, pardon him. Tonoru, Pishiame, Yesayame, Tetanaria, Tayanari, Metrona Jama, Yamilo, Tonoru, Yuji Muti Sobu. No, not good. Where was it? Midazuri, Yan Suzibu, any Kalili, Tonoru, use it in it. Pathetic, Alala. You know, Dr. Sandy Amon, yeah, Pedro Sagan, the Matija Shibia, the little Nibu, Muiluna, to Kuzuna, don't know how she. Era Dushi, but you say you may have Yashi. Ero, send this one, don't know how she. Any lady, Yanai, Yamai, Ero, you know, a Pizu Mayo, give me money, pay up for it, you know. ကိုယ်ကွာကွာတဲ့မိသားစုတွေအရေးရောကျွန်တော်တို့ဖြည့်ရှင်ရမယ်ကိစ္စကအများကြီးရှိတဲ့အခြေအနေပါအခုလိုမျိုးဟလာကျွန်တော်တို့ရောက်တဲ့နေရာတိုင်းမှာစာတိချစ်စိတ်စာတိလွမ်းစိတ်နဲ့ကျွန်တော်တို့ကိုကြိုတဲ့ကျွန်တော်တို့ကိုရင်းနှီးဆက်ဆံကြတဲ့မိသားစုတွေတွေ့ရတယ်ကျွန်တော်တို့အားဖြင့်နောက်ကျွန်တော်တို့သွားနေရမှာတချို့ကကွန်ပျူတာတွေလုပ်မလုပ်ပါနဲ့ကျွန်တော်တို့ကရိုးရိုးသားသားပဲကျွန်တော်တို့
ကျွန်တော်တို့ကျွန်တော်တို့ဒီလိုကြီးကျွန်တော်တို့ဖြတ်တန်းလိမ့်မယ်လို့ကျွန်တော်တို့သိမှာပါတယ်။ဒါတော့ဒီမှာကျွန်တော်ညီမတယောက်ပါပါတယ်။ကျွန်တော်ရှင်းစေရှင်းပါကျွန်တော်အိုင်ယာနိုင်ငံတကာသက်ဆိုင်ရေးနောက်ဆုံးနေ့ဘာပြောကျွန်တော်တို့အဲ့ဒီတုန်းကအိုင်ယာတက်တဲ့တော်တော်များများကတန်တမာအိမ်မက်ပါတယ်ကျွန်တော်တို့တန်တမာနေဖြစ်နေကျွန်တော်တို့မူထမ်းနေအိမ်မက်။ ကျွန်တော်အထက်ရောက်တဲ့အချိန်မှာတရက်ထောင်မှာကျွန်တော်ဒီကိုမောင်နှမတွေပြန်ဆုံတဲ့ရီယူနီယံအနှစ်20ဒီအထိမှပြောင်းရလေးအောင်းထဲမှာဖတ်ရရတယ်အနှစ်အစိတ်မဆက်ငါးနှစ်ပြည့်ဝေတူအကန်းနာကျွန်တော်ဘိုင်းဆက်မှာတင်းစားထဲမှာဖတ်ရရတယ်လွတ်လာတော့အဲ့ဒီကိုမောင်နှမတွေကျွန်တော်ရန်ကုန်မှာပြန်ဆုံတယ် အခုနိုင်ငံတကာရောက်တဲ့အခါမှာနိုင်ငံတကာမှာပြန်ဆုံတယ်ဆိုတော့အဲ့ဒီကျွန်တော်တို့တွေပြန်မဆုံဖြစ်တဲ့မိသားစုတွေတချို့ဆိုရင်ပြည်ကွဲကွဲသွားတဲ့မိသားစုအများကြီးပါကျွန်တော်ဖို့ဝင်းကြောက်ချီမရှိလက်မရှိပြီးခဲ့တဲ့ဧဇတ်ကောင်းသားတက်မတော်နဲ့သွားပြီးတော့ကိုလက်အင်အားတွေဆုံးထုတ်ခဲ့ရတဲ့ညီကိုလေးတချို့ ကျွန်တော်တော်ရဲမာယောပေါင်ထဲမာယောကျွန်တော်လက်စီအောင်ကျွန်တော်လက်ပေါ်မှာဆုံးသွားတဲ့သိတိကြိတ်သွားတဲ့ကျွန်တော်ဒီကိုယ်တွေကျွန်တော်ထင်းခဲ့ရတယ်အဲ့တော့နောက်မျိုးဆက်တွေကိုကျွန်တော်ပြောပြခြင်းတာကအဲ့ဒီအနာတွေပို့အခုရောက်လာတဲ့အဆင့်တစ်ခုဟာလွယ်လွယ်ကူကူလေးနဲ့ရောက်လာတာမဟုတ်ဘူးသူများတရားကြီး ပေးလို့ရပါတယ်အခွင့်အရေးတွေကိုကျွန်တော်တို့ဘဝတွေကျွန်တော်တို့မိသားစုတွေတခါတလေမှဆိုမိသားစုတွေရဲ့ဖြတ်သန်းမှုကပို့တော်ကျန်းသေးတယ်ကျွန်တော်တို့ကဖောင်ဝင်စာတို့မျှော်ပြီးတော့အချိန်တိုင်းတမင်တန်းစားနေတယ်ဖောင်ဝင်စာပုံမှန်ပို့နိုင်ဖို့အတွက်ကိုရုံးကန်နေတဲ့မိသားစုတွေကမေဖို့နိုင်အနှစ်20ထောင်ကျတယ်အဲ့ဒီမိသားစုကအနှစ်20ရုံးကန်တာမေဖို့နိုင်တဲ့ထောင်ထဲမှာနတ်မှန် ကျွန်တော်တို့အစားအသောက်ထုတ်တဲ့အခါထုတ်တဲ့ဘောင်ဝင်စားလာရင်ဘိုက်ဝင်းဆိုတယ်အကျော်လေးအလော်လေးရောက်တယ်အဲ့ဒီမိသားစုတွေကအဲ့ဒီကာလကြီးတစ်ခုလုံးကိုခါးစီးပြီးခံခဲ့ရတယ်ဒီသားထဲမှာကအကြောက်တရားတွေနဲ့တွန်းမိုးတော့တာရင်နာရင်မဖြစ်ရဲမဆက်ဆံရဲနောက်ဆုံးဘယ်လောက်ထိဆိုးလဲဆိုတော့ဘုံကြီးကြောင်းတွေအလှလုပ်တာတောင်မှဘုံကြီးတွေကဒီလူတွေနဲ့ပတ်သက်တဲ့အလှတန်းကိုလက်မခံရဲရောက
ပေးတဲ့ခွင့်ရေးတွေပါလို့ညီညီတော့ပါပါနောက်ဆုံးစီးပွားရေးသမားတွေအစိုးရကခွင့်ပေးလို့ဒီလုပ်ခွင့်လုပ်ပိုင်ခွင့်တွေစီးပွားရေးလုပ်ငန်းတွေထူထောင်ခွင့်ယင်းနေ့ညုံနှံခွင့်တွေရတယ်လို့မြင်ရင်အင်မတန်တိတ်ပါအဲ့ဒါဟာလက်ရှိနိုင်ငံအပြောင်းအလဲမှာကျွန်တော်တို့ကနိုင်ငံရေးကြီးပဲဖြစ်ပြောနေတဲ့အချိန်မှာစီးပွားရေးအပြောင်းအလဲလည်းအရေးကြီးပါတယ်အဲ့တော့နိုင်ငံတွင်းမှာရော ဒီဘက်ကနေနိုင်ငံတွင်းကိုမိသားစုတွေနဲ့ချိတ်ဆက်ပြီးလုပ်နေတဲ့ဒီဘဝရေးသမားတွေလုပ်ငန်းရှင်တွေတော့လေးလေးနက်နက်တွေးကြည့်ပြီးဖို့ကဒီအပြောင်းလဲဟာအသာကြီးမဟုတ်ဘူးဆိုတာကိုဒီလေးနက်နက်နားလည်ခံစားဖို့တို့ပါ။ဒါကြောင့်လဲဆိုတော့ဗီဒီယိုဖိုင်တွေဟိုပတ်တန်းတွေရှိပါသေးတယ်။တကယ်လို့လမ်းပေါ်ထွက်ပြီးဆန္ဒပြတယ်။အဲ့ဒီချိန်က ဓမ္မဆိုရှယ်လက်စင်ပါတီကလွတ်တော်ကလူလူရဲ့ဆန္ဒကိုလိုက်ရိုးပြီးမလိုက်ရိုးတဲ့အကြောင်းကိုအဲ့ဒီချိန်ကသမ္မတဒေါက်တာမော်မောင်ကမိန်ခွန်းမှာအတိအလင်းပြောပါတယ်။တပါတီစနစ်ကိုဖျင်းတွဲနေသည်ကအကြောင်းအတိအကြောင်းအဲ့ဒီတိုင်းပြောပါ။သူတို့ဒါဟာစိတ်စေတနာအလျောက်ပြောင်းလာတဲ့အပြောင်းလဲမဟုတ်ဘူး။ကျွန်တော်တို့တွေဘဝတွေအသက်တွေမိသားစုတွေမှာအများကြီးပြစ်ဆက်ပြီးတော့မှ ပြောင်းလာတဲ့အပြောင်းလဲမှာလူတွေကတစ်ခါကျတော့အတိတ်မေ့သလိုလိုတတိမပြုတ်မိသလိုမျိုးမလေးနဲ့အတိတ်မရှိတဲ့လူမျိုးဟာအနာဂတ်မရှိပါဘူး။အဲ့တော့ကျွန်တော်တို့ဒီအပြောင်းလဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဤဇာယာကြီးကျွန်တော်တို့ကလေးတွေလေးလေးနက်နက်ခံစားတတ်အောင်တန်ဖိုးထားတတ်အောင်ကျွန်တော်တို့အင်ကြားပေးဖို့လိုပါခံယူတတ်ဖို့လိုပါအဲ့ဒါမှ တံပိုးဖောက်ကြီးတယ်ဆိုတာကိုသိမှာဒီပစ္စည်းကိုထိမ့်သိရကောင်းမှန်းတံပိုးထားရကောင်းမှန်းသိမှာအဲ့တော့တို့နိုင်ငံအပြောင်းလဲမှာကျွန်တော်တို့ရင်ဆိုင်ရမယ့်စိန်ခေါ်မှုတွေအများကြီးဟာအတိတ်ကိုသင်ခန်းစာတွေဖြစ်တဲ့ lesson learnယူပြီးတော့အနာဂတ်မှာဒီလိုအမှားမျိုးတွေမဖြစ်အောင်ဒီတဲ့တောက်ပါတယ်ကောင်းမွန်တဲ့အနာဂတ်ဖြစ်အောင်အားလုံးဟာတတော်တဲ့နေရာကနေဝိုင်းလုံးရမယ်ဆိုတဲ့အတိကျွန်တော် ဘယ်သူဘယ်လောက်လုပ်ပါလို့ကျွန်တော်တို့အမိန်ပေးလို့မရဘူး။အတိလေးတစ်ခုပဲ။အဲ့တော့တခါတလေမှာကျွန်တော်တို့နိုင်ငံရေးရာမစားကောင်းတဲ့အတိဖြစ်တဲ့အချိန်လုံးကဘယ်လိုပုံစံတွေနဲ့ပြတ်တန်းခဲ့ကြကြလဲဆိုတော့နာကိဖြစ်တယ်။အစိုးရမဖြစ်ရှင်းပေးနိုင်ဘူး။အားကိုလို့မရဘူး။အဲ့ဒီခါကျတော့လူမှုရေးစိတ်ဓာတ်ရှိတဲ့ တူကြတယ်တန်းကြတယ်အဲ့ဒီကနေပြီးတော့စီအက်ဆိုလေးတွေလူမှုရေးအဖွဲ့အစည်းအပြန်အရေးပေါ်လာကျွန်တော်တို့နိုင်ငံမှာအရက်ဘက်အဖွဲ့အစည်းဟိုဘောပုံပြူလာတာဟာတတိ standing point ပေါ့အဲ့ဒီအချိုးကွင်းနာကိလို့ကျွန်တော်ပြောတာအဲ့ဒီကနေပြီးတော့မှအဲ့ဒီလူငယ်တော်တော်များများဟာနိုင်ငံရေးကိုမထီရဲသေးဘူးဘာပြောတော့နေတဲ့အချိန်မှာလူမှုရေးပုံစံနဲ့စတယ်အဲ့ဒီကနေပြီးတော့မှပွင့်လာတဲ့အခါလဲကြောင်းအဲ့ဒီထဲကနေပြီးတော့လူမှုရေးကြီးလာရင်နိုင်ငံရေးပဲ နောက်ဆုံးဘာသာရေးလုပ်တယ်အဲ့တော့တချို့လဲကိုဒီဘာသာရေးအတွက်ကိုလောက်ကြကြရင်းနဲ့ပြောင်းနေပြောင်းအပြန်လမ်းကူညီတာတွေတာရေးနာရေးကိစ္စတွေလောက်ကြတယ်လောက်ကြရင်လောက်ကြရင်ပရိုက်တာစိတ်ကအခြေခံပဲအဲ့ဒီပရိုက်တာစိတ်ရှိလာပြီဆိုရင်တကယ်တကယ်ကကြီးအိုအကြီးချားတာမဟုတ်ဘူးဘာသာရေးလူမှုရေးနိုင်ငံရေးဆိုတာတွေအားလုံးပါဘာကြောင့်လဲဆိုတော့အခြေခံကပရိုက်တာစိတ်အဲ့ဒီပရိုက်တာစိတ်ကိုကျွန်
ကျွန်တော်တို့ကိုဟာလာလက်ရှိကျွန်တော်တို့နိုင်ငံမှာဟုတ်ချုပ်ရေးနိုင်ငံရေးတာဝန်တွေယူနေတဲ့သူတွေကိုပါကျွန်တော်တို့ခဏခဏပြောတာကအဝဲနဲ့အလေးနဲ့ထားတယ်ကျွန်တော်ဆိုရင်ဖြတ်နေဆိုကျွန်တော်တစ်ချက်ရလိုက်တယ်ရှိတယ်ကျွန်တော်တို့တော်တော်ဥဒ္ဒါကြီးဘုရားကုရှင်မန်းနဲ့ကျွန်တော်တွေ့ခဲ့ရပြီးတော့ပြောကြဆိုကြပြီးတော့ဘယ်လိုသဘောပြောကြဆိုကြတော့မေးတယ်ခင်ဗျားတို့ဖောင်းနေမှာ
ตรุณาล่ะตรุณรู้ตรีไม่ปิ้วมีพอดีดูฤทธิ์ท่องจ่าเลยเดี๋ยวแล้วเป็นตรุณดีเปียงเนี่ยอีมาถ้าตรุณรู้สรแล้วเปียวให้ตาโหอะหมอมาบ่ดูตะอู้จีนนี่เนี่ยเปียวเห็นตามมาตะเกณฑ์ขันซ้าเลยอ่ะอารมณ์ตรุณรู้နိုင်ငံသားอารมณ์ตุนี้ตุหันเนี่ยอกขันซ้าเลยอ่ะนอกซุโหอู้ยูโหเฉ่ไล่รู้สิไนญาเมไนญาเล่ท่องจ่าเลยตรุอะไรเฉยเนี่ยนี่ตรุเป็ดท่องท่าเลยลุผวยเสียเลยป่วนเล่นเนี่ยลุผวยสิผิดโพด้
ကိုလူဖွဲ့စီအတွက်အဲ့ဒါကိုကျွန်တော်တို့နိုင်ငံတကာလက်ပြီးတော့ပြောပါတယ်အခုဒီရောက်တဲ့အခါမှာလဲအကြောင်းကြောင်းနဲ့ကျွန်တော်တို့ဒီကိုရောက်လာတယ်ကိုတိုးတရာတိုးတဲ့ကြောင့်ရှာတယ်ရှာရင်းတဲ့အချိန်ထဲမှာကိုမြန်မာကွန်မြူနတီအချင်းချင်းရိုင်းပင်းဖို့အတွက်ဒီလိုမျိုးအခမ်းအနားတွေတာရင်းနာရင်းတွေမှာဆောင်ကြတယ်ပြောကြတယ်အဲ့ဒါတွေအားလုံးဟာတကယ်တော့နိုင်ငံရေးပါဆိုတော့အဲ့ဒါကို
ကျွန်တော်တို့ရရှိအောင်ကြိုးစားရင်းနဲ့ကျွန်တော်တို့ဒီဖွင့်လင်းတဲ့လူပွဲစီမှာတယောက်မှာချမ်းမထားခဲ့ခြင်းသူ့မှာသူခုံချနေခဲ့တယ်တဲ့နော်ကျွန်တော်တို့ကတော့ကျွန်တော်တို့သွားနေတဲ့ အဲ့တော့ဘာပြောသလိုလဲကျွန်တော်တို့တိုင်တုံအားပေးပါတယ်ဒီဟာတွေဟာသူ့ရင်စရာမဟုတ်ဘူးလူထုတွေဥပပေါင်းပါဝင်လာအောင်လုပ်ချင်းဟာလူတွေစုစုစုလုပ်တာဟာအန္တရာယ်မဟုတ်ဘူးဒါဟာအပြုသဘောဆောင်တဲ့လက္ခဏာလူထုကနိုင်ငံရေးစိတ်ဝင်စားလာရဲဆိုတာအပြုသဘောဆောင်တဲ့လက္ခဏာအဲ့ဒါကိုဟန့်မှမပြောလက်မသွားအောင်လုပ်တာမပြောမလုပ်ပြီးဘူးကျွန်တော်တို့နေရာတိုင်းမှာပြောတယ်အဲ့တော့အခုဒီမှာကတ
ဒီလိုတဲ့ခါကြရင်လည်းဒီဘက်ကလည်းမေးတာကြီးပဲပုံပြတယ်တချို့ဟလာကျွန်တော်တို့ကိုแชร์လုပ်ချင်တယ်အကြံဉာဏ်တွေဘုသူဓာတ်တွေရှင်းရင်လည်းဟလာနောက်ဆုံးစာနဲ့လည်းဖြည့်ဖြည့်ကျွန်တော်တို့စီကိုပြေးပါပြောပါကျွန်တော်ဖိတ်ခေါ်ပါတယ်အဲ့ဒီနေ့လည်းကျွန်တော်နိုင်ငံအပြောင်းလဲကနိုင်ငံလုံးကိုလည်းဒီပွဲစီဖြစ်ဖို့ပြောင်းလဲမှာ San Francisco Bay မိသားစုပါဒီနိုင်ငံအားလည်းပါဝင်ကြပါလို့တိုက်တွန်းရင်းနဲ့ဒီဘုချုပ်